မူဆယ်နယ်စက်ကနေတရုတ်နိုင်ငံကိုတင်ပို့တဲ့ဖရဲတိစစ်ကွက်ဟာကားအစီးရေထပ်ပြီးစောက်ဆိုင်ရမှုကြာမြင့်ခြင်းစံချိန်မမီတဲ့အသီးအနှုတ်အညံ့တွေတင်ပို့ခြင်းတွေကြောင့်ဈေးနှုန်းတွေပြန်လည်ကျဆင်းနေတယ်လို့မြန်မာနိုင်ငံဖရဲသခွားမွေးစိုက်ပျိုးထောက်လောက်ရောင်းချသူများအသင်းဥက္ကဋ္ဌဦးနိုင်ဝင်းက BD Business ကိုပြောပါရယ်ပြီးခဲ့တဲ့နိုဝင်ဘာလကဖရဲတိတန်ကို 9,200 ယွန်အထိစံချိန်တင်ရရှိခဲ့ပေမဲ့လက်ရှိမှာတော့ 4,500 ယွန်သာရရှိတော့တယ်လို့သိရပါရယ်စင်းနှုံကြဆင်းနေပေမဲ့လည်းကျင်းစန်းကျောက်ကုံတွဲရေးလမ်းကြောင်းပြန်လည်ပွေလာပြီးဖြစ်တာကြောင့်ကားစီးရေပိတ်ဆို့ခြင်းတွေကင်းလွတ်သွားပြီးဖြစ်ပြီးနှစ်ကုန်နေတဲ့ကာလဖြစ်တာကြောင့်အနေငယ်စင်းနှုံပြန်တက်လာနိုင်တယ်လို့ဦးနိုင်ဝင်းက BD Business ကိုခုလိုပြောပါတယ်အဲဒီမှာလောက်ပဲရှိတော့တယ်။အဲ၃ရက်ခွဲလောက်ပဲရှိတော့တယ်။ဟိုတလောက9ရက်4ကျော်။အဲကနေ၃ရက်ခွဲလောက်ပဲရှိတော့တယ်။ဆိုတော့၃ရက်ငွေဝင်3,500ပေါ့။ကျသွားတဲ့အကြောင်းရင်း၃ရက်ကြီးတယ်။ကားတွေကဟိုတလောက်တော့ကားကျူးစမ်းကြောက်လာ။ဒီနေ့ကကားစီးတရားလောက်ပဲသူကဝင်လို့ရတဲ့နေရာမှာကားစီးတရားငါဆိုနေရာလာတဲ့အခါကျတော့ကားတွေကဝင်လို့မရဘဲနဲ့ပိတ်နေတာအများကြီးပဲ။ဟိုမှာရှန်တိန်က၃ကပြောင်းရတဲ့ပြရပြန်တော့ကားစီးတရားလောက်ပဲတနေ့တနေ့ဝင်နိုင်တယ်အဲ့တော့ပိုးနေတဲ့ကားကြီးကားလေးကစီးချောက်အောင်ထက်သွားတယ်ထက်သွားတဲ့ကားကြတော့ကားလေးကပိုးရက်ကြမှာဝင်တဲ့ကားကြီး quality အားနည်းတဲ့ကားကြတော့ဈေးကြီးကျတယ်အဲ့ဒါတခုအခုတော့ဟိုကျင်းမမြောက်လန်ဖွင့်မိတဲ့ကြောင်းကားလေးကတော့ခုတော့ကုန်သွားပြီအဲ့ဒါတခုပေါ့လေကြာချင်းရဲ့အကြောင်းတွေကနောက်တခုကအနှုတ်တွေခုတင်တာပေါ့ဟိုတောင်သူတွေအနှုတ်တွေခုတင်တာလည်းပါတယ်အဲ့ဒါကြာချင်းရဲ့အကြောင်းတွေအဲ့ဒါနောက်တခုကဟို feeling ကောင်းကြမော quality မမီတဲ့အသီးတွေတင်တာအဲ့ဒါလည်းကန်ကြာချင်းရဲ့အကြောင်းတရားပဲလေအဲ့ဒီအချက်၃ညညီတဲ့ဆိုကြပြန်ပြရဟို9ကြ4ကြောင်းနေပြီရော3ကြခွဲလောက်ဒီရော3ကြ5ကြောလောက်ဒီအောင်ကြသွားတာပေါ့ပြောမယ်ဆိုရင်တော့6ကြကြသွားတာပေါ့အဲလက်ရှိတိုင်းတော့မနေပါဘူးလက်ရှိကကအကြ3ကြတာပဲနှစ်ခါလောက်ကနေစပြီးပါလေးတော့ပြန်တက်တော့မယ်ဒီနေ့ဘာလို့ဆိုတော့အရင်တော့စုပြုံနေတဲ့ဟိုကားအစီကားဟောင်း600လောက်ကကိုကဒီနေ့ကုန်သွားပြီတတိမမကြံတော့ဘူးလေအကုန်လုံးဝန်နေနဲ့ဝင်သွားပြီဆိုတော့နှစ်ခါလာတဲ့ကားကနေစအသက်အသက်ဝင်ပြီးရောင်းမှာဖြစ်တဲ့အတွက်ကြောင့်ဈေးကွက်ကလေးကနည်းနည်းပပတော့ပြန်တက်မယ်တားကြီးတော့တက်ဖို့တော့သိမလွယ်သေးဘူးကျင်းစမ်းကြောလမ်းကြောင်းကြီးတယ်နောက်ပြီးတော့ဒီကောပန်ဆိုင်လမ်းကြောင်းရှိတယ်လက်ကြောင်းပေါ့အရင်တော့ဒီကောပန်ဆိုင်တခုလည်းဝင်နေတဲ့အတွက်ကြောင့်ကားစီး600လောက်ပုံသွားကျော်ဟိုကျင်းစမ်းကြောဟိုကျော်ပါဘူးကျင်းစမ်းကြောလမ်းတခုလည်းသွားတဲ့အတွက်ကြောင့်ကားစီး600လောက်ပုံသွားအခုကဒီကောပန်ဆိုင်ထဲမှာဖွင့်နေတဲ့ကြောင်ပုံနေတဲ့ကားစီး600လေးရလောက်ဝင်လိုက်တော့ပုံသွားပြီဒီနေ့ဆိုပုံသွားပြီဆက်ပငါနေစားပြီးတော့ဒီနေ့ရောက်တဲ့ကဒီနေ့ဝင်ပြီးရောင်းတာလက်လက်ဆက်ဆက်ရောင်းတော့မှာဖြစ်ပါတယ်အဲတောင်သူတွေရောကုန်သူတွေရောဝယ်ပြီးတက်တဲ့လူတွေရောပေါ့လေရင်းအချက်လက်ကိုလည်းနားထောင်ပါမိမိနဲ့သက်ဆိုင်တဲ့ပွဲစုံပွဲရုံပွဲစားတွေကိုလည်းပုံဆက်မင်းများမိမှတက်ပါနော်ဒီတော့မြန်မာနိုင်ငံဘယ်ရတော့မှမစားလို့တော့ဒီမို့ရောင်းကြသူများအသင်းကိုအချိန်နဲ့တပြေးညီပုံဆက်ပြီးရောအကြံဉာဏ်တောင်းနေပါတယ်ကျွန်တော်ဘက်ကအကြံဉာဏ်ပေးဖို့စဉ်းစားပါ